的天，许多度寂寞的钱，低手你也先不要高面前顾，压压带来找你马上逃避你，别以为没够耐，哈利路亚 Thank you Lord， 哈利路亚 Thank you Lord， 哈利路亚 Thank you Lord， 接着的阿片 MCA 水道阿片年马比马ရတ္တိခွင့်ကိုပေးတဲ့ဘုရားရှင်ကျေးဇူးတော်အထူးပဲချီးမွမ်းပါတယ်2016ကနေ့ပြန်သွားတဲ့အခါမှာ2019လေးလပိုင်းပြန်ရောက်ရှိလာတဲ့အတွက်ဘုရားရှင်ကျေးဇူးတော်ကိုချီးမွမ်းတယ်2016တလပိုင်းမှာဘုရားသခင်စကားပြောတဲ့အတွက်ကြောင့်2016ရဲ့เนาะ3လပိုင်းမှာဆရာတွေကိုစကားပြောတဲ့အခါမှာ4လပိုင်းနောက်ဆုံးပတ်ဖြာရှင်ကျေးဇူးတော်အပြင်ဒီနေရာမှာပဲဆာမတော်ခင်သန်းမြင့်နဲ့ကျွန်တော်နဲ့အတင်းတော်ကနှုတ်ဆက်ပွဲကိုလုပ်ပေးခဲ့တယ်ဆိုတာကိုကျွန်တော်သိရပါတယ်ကျေးဇူးတော်အပြင်3နှစ်ပြည့်တဲ့အချိန်မှာဖြာသခင်ဒီနေရာမှာပြန်လည်ပြီးတော့မှနှုတ်ပတ်တော်ဝေငါခွင့်ကိုဖျားရှင်ပြင်ဆင်ပေးတယ်လို့အခွင့်ပေးတဲ့ဇာတိ3ပါးကိုလည်းအထူးပဲယေရှုတင်တယ်ဆိုဥစွာပြောပြစေလို့ဆိုတော့ဖျားသခင်ကအလံအရင်လုံးကောင်းမြတ်တဲ့ဖျားရှင်ဖြစ်တယ်အာမင်ဖျားရှင်ကအသက်ရှင်တော်ဖျားသခင်ဖြစ်တယ်ဖျားရှင်သည်အရာခတ်သိန်းကိုတည်တော်ဖျားရှင်ဖြစ်တယ်ဖျားရှင်သည်ဘုရင်တကာတို့ရဲ့ဘုရင်အရှင်တကာတို့ရဲ့အရှင်သခင်တကာတို့ရဲ့သခင်ဖယားတကာတို့ရဲ့ဖယားသခင်ဖြစ်တယ်အာမင်ဒါကြောင့်မို့ထိုဖယားရှင်ကိုကျွန်တော်တို့အသက်တာထဲမှာရရှိခြင်းကအင်မတန်ပင်မွန်မြတ်သောအင်မတန်ပင်ဘဝရဲ့အရေးကြီးသောဘဝနဲ့ဆိုင်သောကျွန်တော်တို့ကိုဖန်ဆင်းသောဖယားရှင်ကိုပြန်လဲရရှိခြင်းဖြစ်တယ်။ဒါကြောင့်ဘုရားသခင်ကျေးဇူးတော်အထူးပဲချီးမွမ်းပါတယ်။ဆရာကနှုတ်ဘတ်တော်ဝေမြပါလို့ဒီမှာကျွန်တော်ကိုပြောတဲ့အခါမှာကျွန်တော်ဘုရားသခင်ကိုဆုတောင်းပါတယ်။ကျွန်တော်ဘယ်အရာကိုပြောရမလဲလို့ဆုတောင်းတဲ့အခါမှာမျက်မှောက်တော်ထဲမှာအဲ့ဒီစကားကိုဘုရားသခင်ပေးတာဖြစ်တယ်။ဘယ်ချိန်မှာလဲလို့ပြောတဲ့အခါမှာကျွန်တော်တို့ MCA အမှုတော်ဆောင်များ retreat လုပ်တဲ့နောက်ဆုံးရက်ချီမွန်ကြီးကိုကိုွယ်ချင်းလုပ်တဲ့အချိန်မှာဒီနှုတ်ကပတ်တော်ကိုပေးတာဖြစ်ပါတယ်။ဒါကြောင့်မို့ဒီမှာရောက်လာသောမိဘကြီးကိုမောင်နှမများဆရာသမားများအားလုံးကိုပထမဦးဆုံးပြောချင်တဲ့စကားကဘုရားရှင်သင်ကိုချစ်တယ်လို့ပြောပြစေ။အာမင်။ကျွန်တော်တို့ကိုဘုရားချစ်တယ်။ကျွန်တော်တို့ကောင်းလို့ဘုရားသခင်ချစ်တာမဟုတ်ပါဘူး။ကျွန်တော်တို့မကောင်းလို့လည်းဖခင်ကချစ်တာလည်းမဟုတ်ပါဘူးဖခင်သခင်သည်ချစ်ခြင်းမေတ္တာရှင်ဖြစ်တော်ကြောင့်ဖြစ်တယ်အာမင်ဒါကြောင့်မို့ဘေးနားလူပြုံးပြုံးလေးကြည့်အောင်ဖခင်ရှင်တင့်ကိုအရန်ချစ်တာပဲအာမင်ဖခင်ရှင်တင့်ကိုချစ်လားဘယ်လောက်ချစ်လဲအရန်ချစ်တာပဲကျွန်တော်ကချင်လို့ပြောမှဆိုအယားချစ်တာပဲလို့ပြောရအောင်အာမင်ကျွန်တော်ကချင်လူမျိုးအဲ့ဒီစကလုံးတစ်လုံးတော့ကျွန်တော်မှတ်ထားတယ်အယားဆာလုကောင်းတယ်ဆိုတာလေအဲ့ဒါဆိုတော့ဘာဖြစ်ဘေးနာလို့ပြန်ပြောရအောင်ဖျားစင်တင့်ကိုအယားချစ်တယ်လို့ပြောရအောင်အာမင်ဟာလေလုယာဒါကြောင့်မို့ဒီနေ့ဖျားကကျွန်တော်တို့ကိုအယားချစ်တဲ့ဖျားသခင်ဖြစ်တော့ကြောင်းသူအလုံးချစ်တဲ့တပါးလိသောသားကိုပေးတာဖြစ်တယ်အာမင်ဘယ်လိုလဲအရင်ချစ်တဲ့အတွက်ကြောင့်အလုံးချစ်တော်မူသောတပါးလိသောသားတော်ကိုပေးတဲ့ဖရာသခင်ဖြစ်တယ်အာမင်အဲ့ဒီဖရာသခင်အလုံးချစ်တဲ့တပါးလိသောသားတော်သခင်ယေရှုခရစ်တော်ကလည်းကျွန်တော်တို့ကိုအဆုံးတိုင်အောင်ချစ်တဲ့ဖရာဖြစ်တယ်အာမင်
ဘေးအောင်ပြောရအောင်ပြောရအောင်ဘေးနာပြောယေရှုခရစ်တော်ဟာတင့်ကိုအဆုံးတိုင်အောင်ချစ်တဲ့ဘုရားသခင်ဖြစ်တယ်ပြောရအောင်အာမင်ကဲစကားလုံးသုံးလုံးကျွန်တော်ရပြီနံပါတ်1ဘုရားသခင်ကကျွန်တော်ကိုအရှင်ချစ်တဲ့အတွက်ကြောင့်ဘာသူကိုပေးလဲအလုံးချစ်တော်မူတယ်ဘာဖြစ်လဲတပါးဒီသောသားတော်ကိုပေးပြီးတော့မှအဲ့ဒီသားတော်ကလည်းကျွန်တော်တို့ကိုအဆုံးတိုင်အောင်ချစ်တဲ့ဖခင်ဖြစ်တယ်အာမင်တဝက်တပြည့်ချစ်တဲ့ဖခင်မဟုတ်ဘူးအဆုံးတိုင်အောင်ချစ်တဲ့ဖခင်ဖြစ်တယ်လို့အဆုံးတိုင်အောင်လဝါကတိုင်အထိအသေးခံပေးတဲ့ဖခင်ဖြစ်တယ်တဝက်တပြည့်မှာပဲလက်ပြန်တဲ့ဖခင်မဟုတ်ဘူးနာကျင်ခြင်းဝေဒနာကိုခံတယ်ကျွန်တော်တို့အတွက်သူတစ်ပါးတွေရဲ့တွေးထွေးခြင်းကိုခံတယ်ရိုက်ပုတ်ခြင်းကိုခံတယ်နာကျင်ခြင်းဝေဒနာကိုခံတယ်ဘယ်ထိလဲလောဘကတိုင်တော်မှာအသေးခံပြီးတော့မှအသက်ဆုံးတော်မူသည့်အထီးပေးဆက်သွားတဲ့ဘုရားသခင်ဖြစ်တယ်အာမင်ဒါကြောင့်မို့ခရစ်တော်ဖခင်ကိုယုံကြည်ပြီးတော့မှလက်ခံတဲ့သူတိုင်းကဖယားသားဖြစ်ခွင့်ရတာဖြစ်တယ်။အဲ့ဒီဖယားသခင်ရဲ့သားဖြစ်တဲ့သူတိုင်းကိုဖယားကအဆုံးတိုင်အောင်ချစ်တဲ့ဖယားသခင်ဖြစ်တယ်။ဒါကြောင့်မို့ဖယားသားသမီးတွေတိုင်းမှာအားနဲ့ချက်ကိုစီတော့ရှိကြပါတယ်။ဒါပေမဲ့အားနဲ့တဲ့အချိန်မှပင်လေချစ်တဲ့ဖခင်ဖြစ်တယ်အာမင်အားတာတဲ့အခါရောမရှိဘူးလားအားတာတဲ့အခါမှလည်းချစ်တယ်လို့အားနေတဲ့အခါမှလည်းချစ်တာဖြစ်တယ်ဒါကြောင့်မို့လူတွေကတော့အားတာတဲ့အချိန်မှချစ်တတ်တဲ့ထုံးစံရှိပါတယ်အားနေရင်တော့မချစ်ချင်တာကများပါတယ်ဒီနေ့ Prison Worship လုပ်နေရင်လည်းဖယားသခင်ကျွန်တော်ကိုဖွင့်ပြတာတခုရှိတယ်ဒီထဲမှာအမျိုးသမီးတယောက်လေအယံကြည်ကွဲပြီးတော့မှတယောက်တည်းအထီးကျန်တယ်လို့ခံစားရတဲ့သူရှိတယ်ဒါပေမဲ့ပြောပြချင်တယ်အားပေးချင်တယ်သင်တယောက်တည်းမဟုတ်ဘူးသင်ကိုလက်ခံကူညီမဆပေးမယ်ဖယားသခင်ရှိတယ်အာမင်သင်ဘလောက်ပင်ဖြစ်နေပါစေဖယားသင်ကိုချစ်တယ်ဘုရားသခင်ဖြစ်တယ်ဘသူတွေတော့မသိဘူးတင့်ကိုဘုရားစကားပြောပါတယ်ဒါကြောင့်မို့ဒီနေ့နှုတ်ကပတ်တော်အနေနဲ့သွားချင်ပါတယ်နှုတ်ကပတ်တော်ကဘာလဲဆိုရင်အောင်မြင်သောသူလို့အဓိပ္ပာယ်ရတယ်ခေါင်းစဉ်ဖြစ်တယ်တိကောအခန်းကြီး15အငယ်58ကိုကျွန်တော်တို့အရောက်တိုင်းဖတ်စီချင်ပါတယ်တိကော55အငယ်58မှာငါတို့သခင်ယေရှုခရစ်အားဖြင့်ကဲတွေ့ဖတ်ရအောင်တင်းနေတော့ငါတို့သခင်ယေရှုခရစ်အားဖြင့်ငါတို့ကိုအောင်ချင်းခွင့်ပေးတော်မူသောဖခင်သခင်ဤယေရှုတော်သည်ကြီးလစွာတကားဒီကနေ့ဖခင်သခင်ကကျွန်တော်တို့ကိုအောင်ခြင်းအခွင့်ပေးတဲ့ဘုရားသခင်ဖြစ်တယ်။ဘုရားသခင်ကကျွန်တော်တို့ကိုအောင်မြင်သောသူဖြစ်စေခြင်းနဲ့ဘုရားသခင်ဖြစ်တယ်။အောင်ခြင်းအခွင့်ကိုလည်းပေးထားတယ်။အောင်မြင်သောသူကိုလည်းအဖြစ်နဲ့ဖြစ်စေခြင်းနဲ့ဘုရားသခင်ဖြစ်တယ်။အာမင်။ဒါကြောင့်ဘေးနားလူပြောရအောင်။သင်အားမငယ်နဲ့။စိတ်ဓာတ်မကျနဲ့။စိတ်မပြတ်နဲ့။ဝမ်းလည်းမနေနဲ့သင်အောင်မြင်တော်သူဖြစ်တယ်အာမင်ကျွန်ုပ်သည်ဝန်ခံရခရစ်တော်အားဖြင့်အောင်မြင်တော်သူဖြစ်ပါ၏အာမင်ပါဟုတ်ကြည်ကျွန်ုပ်သည် sorry ကိုယ့်နာမည်ကိုထည့်မယ်ကဲကိုယ့်နာမည်မသိတဲ့သူရှိလိုက်ထဲမှာကဲကိုယ့်နာမည်မသိတဲ့သူလက်ထောင်ရအောင်ရောင်ရမ်းပြီးတော့မထောင်နဲ့နော်ကဲဝိမထုံးသည်ယေရှုခရစ်တော်အားဖြင့်အောင်မြင်သောသူဖြစ်ပါ၏
we meet on the corridor up here. I'm in the other people. Now, Jay, we meet on the corridor up here. I'm in the other people. Let go, deal of your chimaya. Hallelujah. But do up here, look, you're there. Go up here, Paula. Mapahu. Did it? အောင်မြင်တော်သူလို့ပြောတဲ့အထဲမှာအောင်မြင်နေတဲ်သူတွေရှိတယ်လို့ရှုံရှုံနေတဲ်သူတွေလည်းရှိတယ်ဒါပေမဲ့ယုံကြည်သူတိုင်းကိုဖျားသခင်ကအောင်ခြင်းအခွင့်ပေးထားတယ်ဘာသူအပြင်လဲဆိုတော့ယေရှုခရစ်တော်အပြင်ကိုအပြင်အောင်မြင်ဖို့နေနေသာသာ ဘာတခုမှကိုအပြင်ဖြစ်မလာဘူးလေကောင်းကင်ရဲ့မြေကြီးဘုသူဖန်ဆင်းလဲဝိမေထုံဖန်ဆင်းတာဟုတ်လားဒါဆိုလို့ရှိရင်ကောင်းကင်ရဲ့မြေကြီးအောက်မှာနေတဲ့ဝိမေထုံအောင်မြင်ဖို့အတွက်ကိုတော်မပိုင်ဘူးလို့သွားမလဲမဟုတ်ဘူးလားဒါကြောင့်မို့ဒီနေ့အောင်မြင်တော်သူလို့ဘုရားသခင်ကပြောပေမဲ့အောင်မြင်တော်အခွင့်ကိုပေးတယ်လို့ဘုရားသခင်ပြောပေမဲ့ အောင်မြင်တော်သူမဖြစ်မဟုတ်ဘူးဒါဆိုဘလို့အောင်မြင်တော်သူအဖြစ်နဲ့ကျွန်တော်တို့အသက်ရှင်မလဲဆိုတာကအမတမအရေးကြီးတယ်ဒါကြောင့်မို့ခရစ်တော်ကိုကျွန်တော်တို့ကြည့်တဲ့အချိန်မှာနားလေရမယ့်အရာတစ်ခုကပါလဲဆိုရင်ကိုလိုသဲအခန်းကြီး1အငယ်14-15မှာဘာပြောလဲဆိုရင်တစ်ချက်တော့ကျွန်တော်တို့လေ့လာကြည့်အောင် ကျေးဇူးပြုရဲ့လိုက်ဆိုပေးပါငါတို့နေစန့်ကျင်ဘက်ဖြစ်သောဝိနည်းအထုံးဖွဲ့နှင့်ဆက်ဆိုင်သောလက်မှတ်ကိုခြေ၍လက်ဝါးကတိုင်မှာရိုက်ထားလျက်ငါတို့စကြာထဲကပယ်ရှင်းတော်မူပြီးအထုမြအာနာဆက်များကိုလူယူလျင်ထင်ရှားစွာထုတ်ပြ၍ လဝါကတိုင်တော်အပြင်အောင်ပွဲကိုခံတော်မူပြီဆိုဒီနေ့ကျွန်တော်တို့အတွေ့ခရစ်တော်ဘုရားကကျွန်တော်တို့နဲ့ဆက်ဆိုင်တဲ့ဝိနည်းအထုံးအဖွဲ့များကိုယေရှုဘုရားကခြေဖြတ်ပြတယ်ဘယ်သူခြေတာလဲခရစ်တော်ဘုရားခြေဖြတ်ပြတဲ့အပြင် ထင်ရှားစွာထုတ်ပြတယ်။ဘယ်မှာထုတ်ပြလဲဆိုရင်ဗာနဲ့ထုတ်ပြလဲဆိုရင်လဝါကတိုင်တို့အပြင်အောင်ပွဲကိုခံတယ်။ပြီးခဲ့တဲ့ပတ်ရှင်ပြန်ထမ်းမြောက်ရနေဖြစ်တယ်။ဒါဆိုရင်ခရစ်တော်ဘုရားကလဝါကတိုင်မှာအသေးခံပြီးတော့မှသကြွချင်းကိုခံတယ်။ 3ရက်မြောက်သောနေ့မှာရှင်ပြန်ထမြောက်တဲ့ဘုရားဖြစ်တယ်။သူရဲ့ရှင်ပြန်ထမြောက်ခြင်းကကျွန်တော်တို့ကိုဘာဖြစ်စေလဲဆိုရင်အောင်မြင်ခြင်းကိုဖြစ်စေတာဖြစ်တယ်။သူရဲ့ထမြောက်ခြင်းကကျွန်တော်တို့ကိုအောင်မြင်တော်သူအဖြစ်နဲ့အောင်မြင်သူအသက်တာနဲ့သွားဖို့ရန်အတွက် အာမခံချက်ဖြစ်တယ်။တခင်ယေရှုခရစ်တော်သာသေခြင်းကနေရှင်ပြန်ထမြောက်ခြင်းမရှိခဲ့ဘူးဆိုရင်ဒီကနေ့ကျွန်တော်လောကကြီးထဲမှာအသက်ရှင်နေခြင်းမှာကိုအာကိုတဲ့အသက်တာနဲ့အသက်ရှင်နေရမှာဖြစ်တယ်။သို့တော်လည်းပဲခရစ်တော်သည်သေခြင်းကိုအောင်မြင်သောဘုရားသခင်ဖြစ်ယုံမကယောဟန်ခရစ် 6:3မှာပါပြောလဲဆိုလို့ရှိရင်သင်တို့သည်ဤလောကရဲ့ဆင်းရဲခြင်းကိုခံရမယ်သို့တော်လဲမဆိုးရင်ငါသည်ဤလောကကိုအောင်ပြီဟာလေလုယာခရစ်တော်ဘုရားကလောကကိုအောင်မြင်သောဖယားရှင်ဖြစ်သောကြောင့်လောကမှာအသက်ရှင်နေထိုင်တဲ့ သူသားသမီးတွေအားလုံးကိုအောင်မြင်တော်သူအဖြစ်ပို့ဆောင်နိုင်တဲ့ဘုရားရှင်ဖြစ်တယ်။ဦးနောက်ဆုံးတော့ကာလရောက်နေပြီ။
ตาอยู่ตาอยู่เคยยินสู้ยมุรีอ่ะเคยเรื่อยมีอะไรสักสิ่งหนึ่งแต่เมื่อพยายามคิดว่าก้องกินเนี่ยมีจีโก้พันเซนโดพยายามพิจารณ์ก้องกินเนี่ยมีจีโก้พันเซนเนี่ยพยายามคิดพิจารณ์ก้องกินเนี่ยมีจีมา พี่นี่เรียกอาลงเยอะแท้มาสิเดียพี่ได้อาเมนถ้าจะมูเอริพยากะมันเนี่ยยันเนี่ยนาวกาลาอัศเซอเมียมาพยองมาเลเบเนี่ยนี่เรียกพยาธิขึ้นพี่ได้ดิเนจันนุนนายชิลาเป้อเชิงกาซาบิโรมานายสุราจิเลยนิสุราชิลา ยะสุราชิกาเป็นเช่นมาซาปีโรมาจีเลยเกิดบ่าวจะใครเตะเงี้ยเตะมาจันรุพยาติวเตะเนี่ยอาซาอูนายสุสกะลงตรงละพยาธิเขียนดีบาลเลย ก้องกินเนี่ยมีจีโก้พันเซนเดพยาพี่เด้ถ้าส่วนยังก้องกินเนี่ยมีจีโก้บุตรพันเซนเลยพยาธิเขียนพันเซนต่อจากก้องกินเนี่ยมีจีมาสีเขียงกระเดก้าสีเนี่ยท่าโดพยาพี่เด้อาเมนทุกพยาก้าก้องกินเนี่ยมีจีสีมาพี่เด้พยามหู ทุกพยาธิก้องกินเนี่ยมีจีโก้พันเซนโดพยาก้องกินเนี่ยมีจีมาพิคเคงกระเดก้าเป็นนักคุณเนี่ยมานี่ปองเปล่ามาสาบีสิเคเลสุดาโก้มาตีนายเดพยาพี่เด้แต่แม่จันนวลบาเวตีเลยสาวในก้องกินเนี่ยมีจีโก้พยาพันเซนเนี่ยมีมอบเพียงลูกพันเซนเนี่ยปีรามาลูกายีเด้ เนี่ยต้องเล่อะไรไม่ยิ่งละอากูรักคริสต์ลอกาโก้จ้าเส้นลาบีโดมาคริสต์ลอกาโก้เส้นจ้าลาบีอัตเตคันนะเป็นนั่นนี่สิบเลยบาปิโลยีนั่นเลยก็บาเมจีมาตักกี้สุราสีละคุณเนสุราสีละแต่ส่วนสัมมาเรปัญชาเรอเชยนายอากาตาสีละ อากูตัวตัวปูเรมุล่ะเจ้าสาวเรามาเยี่ยทาร์เรที่กบามีจีก็อปูอาจีวิโรมาเยี่ยเปียวนายเดอเมนแต่สิ่งที่กบามีจีอปูอาจีเวเยี่ยเปียวตัวมันล่ะเปียวนายล่ะดาบิเมฮัลโหลย่ะที่กบามีจีอปูอาจีโลเยี่ยเปียวตัวเขยินดาวมา ทูพยาธิเสพีโรมาอัตเชอเมพยาธิเดถ้าส่วนเสพีโรมาอัตเชอเมพยาพิเตสุรากุจันโนบัลลุตีในมเลเดพยาได้จังกูพัจจิลาอเมพยาได้จังกูจันโนพัตยาคามาทาวรากาลาเนสัยเดอายากูบาบิเล เปียวท่าด่าแต่ส่วนทาวรากาลาลูกเปียวได้ข้ามาเป็นนักคุณนี่มาส่งมาเลยลูกยีราราสิละมาชิบูอัสซาเปโดงกัสซาเลสุราจรุมมติเดเกตุเปโดส่งมาเลสุรากุเลมติในโดอายาพิเตตุโตเอดีอายาบดูเบติเลสุยพยาเบติเด แต่เจ้ามือพยายามเลยเขียนพยายามเลยเจ้ามาบอกเลยงานดีอาซาพี่เด้อาซงเลยพี่เด้ฮาเลลูยาอาซาโกตีเด้พยาเบโดส่งมาเลยสุดากูเลยจุดตีเด้พยากูอย่าท้าต่อตุ่มยาพี่เด้อาเมแต่เจ้ามือพี่น่ารู้จักพี่อย่างอาเมไงเนี่ยใส่ดาเลมจานเนี่ย วังเลมันแน่แน่ไอ้เลมันไงเนี่ย
ပြောလိုက်ဟိုတချို့တွေကနော်အိမ်ငိုက်တာတွေ့ရတယ်နော်အာမင်အစသီးတယ်ဖျားအစုံသီးတယ်ဖျားကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဘုရားသခင်ဖြစ်တယ်ဒါဆိုကျွန်တော်လောကမှာအသက်ရှင်နေတဲ့အခိုက်အတန့်မှာကျွန်တော်တို့ဘယ်တော့မွေးမလဲဆိုတာကိုလည်းသိလားဘုရားကသိတယ်လို့အခုချိန်ဒီမှာကျွန်တော်တို့ဘယ်လိုရင်ဆိုင်ကြုံတွေ့နေရမလဲဆိုတာကိုလည်းသိတဲ့ဘုရားဖြစ်တယ်လို့ဘယ်နေ့ကျွန်တော်တို့လောကကြီးကနေထွက်သွားရမလဲဆိုတာကိုလည်းသိတဲ့ဘုရားဖြစ်တယ်အာမင်ဒါကြောင့်မို့သူဖရာကတိတော်ဖရာသခင်ဖြစ်တယ်။ဖင်ကိုတိတဲ့ဖရာအစကိုတိတဲ့ဖရာအဆုံးသာဝရကာလအထိရှိမဲ့ဖရာသခင်ဖြစ်တဲ့အတွက်ကြောင့်တိတဲ့ဖရာသခင်ဖြစ်တဲ့အတွက်ကြောင့်မို့ဘေးနာလူပြန်ပြောရအောင်ကိုတော်တိတယ်နော်။အာမင်။ဒါနဲ့ကျွန်တော်တို့ဘာတွေခံစားနေရလဲ။ကျွန်တော်တို့ဘယ်လိုဘာတွေနဲ့ရင်ဆိုင်နေရလဲဆိုတာဘယ်သူသိလဲ။ဘေးနာလူပြောရအောင်နင်မသိဘူးနော်လို့ပြောရအောင်တခါတခါကြာရင်ရင်ထဲမှာဖြစ်နေတဲ့အရာကိုဘေးနာလူတွေကိုမပြောပြရှင်တဲ့အရာတွေမဖြစ်နိုင်ဘူးလားတခါတခါကြာရင်ဇနီးတွေတွေကယောက်ျားကိုမပြောရှင်တဲ့ခံစားချက်တွေမရှိဘူးလားဘလို့ပြောတယ်မှတယောက်ျားကြည့်ပြီးတော့မှငါနှစ်ကိုမပြောရှင်ဘူးနော်အဖမ်းဘာဖြစ်နေလဲတုံးနေတာတကယ်တော့သူ့အသံနားထောင်လိုက်ခြင်းအပြင်ဘာဖြစ်လဲမကြည်မနှက်တဲ့အသံနဲ့မဟုတ်ဘူးလားရှင့်ကိုမပြောရင်ဘူးနော်မပြောရင်လည်းမပြောနဲ့ပေါ့နော်သူကအသံလေးနဲ့ဘာဖြစ်လဲစန္ဒပြနော်ဘာဖြစ်ဘင်းနာတငယ်ချင်းသိချင်းမှသိမယ်မဟုတ်ဘူးလားဒါပေမဲ့ဘယ်သူသိလဲဘုရားသိတယ်ပြီးခဲ့တဲ့ဆယ်နှစ်ကျော်လုံးကလေပန်းယုံခြုံကြားမှာငိုကြွေးခဲ့ရတဲ့ချိန်ပေါင်းကျွန်တော်မှမနည်းဘူးဘယ်သူသိလဲဘယ်သူမှမသိဘူးဖရားပဲသိတယ်အဖေကအဲ့လိုလာမှာလေနော်ကြိုပြီးတော့မှမပြောနဲ့ကြိုပြီးပြောရင်ကိုရီးယားဆက်ကဘယ်သူမှမကြည့်တော့ဘူးမြန်မာပြည်မှာကိုရီးယားဆက်ကနိုင်မကြည့်ဘူးလားနာကြောင်ညာလေးဝင်အောင်မှာအနောက်နေအချိန်ကြိုင်တော့ထိုင်ဆောင်နေတာနော်ဒီမနေ့ကျွန်တော်စာတစ်ခုဖတ်လိုက်တော့မြန်မာပြည်ကဘာလဲ EBC မီးကိုတဲ့နော်ဟာဝေးကဘာဖြစ်လဲစပွန်ဆာကွန်ထရက်ယူထားတယ်တဲ့ဘာဖြစ်လို့လဲတဲ့မီးပြတ်တဲ့အချိန်ကြိုင်ရင်လူတွေကဟာမီးပြတ်လာတဲ့အခါကြိုင်ဝေးတဲ့နော်ဒါကြောင့်မို့ဟာဝေးကုမ္ပဏီကကွန်ထရက်ယူထားတယ်နော်ဆိုတော့ဘာဖြစ်ဘုရားသခင်ရဲ့ကျေးဇူးတော်အထူးပဲချီးမွမ်းပါတယ်နော်ဘာသူသိတယ်ဘုရားသိတယ်အာမင်ဒါကြောင့်မို့ဘုရားသခင်ကသူ့ရဲ့သားသမီးတွေကိုအသက်ရှင်စင်မှာဂတိတော်မြောက်များစွာပေးထားတာရှိပါတယ်ဒီနေ့မနေ့ဆရာကြီးပြောတဲ့အရာတွေတည်းမှာဇာတုကြလည်းပြောသွားတယ်ဖယားသခင်ရဲ့ဂတိတော်ရှိတယ်ဒါကြောင့်မို့ဒီနေ့ဖယားသခင်ရဲ့သူ့ရဲ့ဂတိတော်တွေကသူ့သားသမီးအယောက်စီတိုင်းအတွက်ဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ကျမ်းပိုက်တစ်ပိုက်ကိုကြည့်အောင်ကပ္ပဝုကျမ်းအခန်းကြီး7အငယ်6နဲ့9မှာကျေးဇူးပြုရကျွန်တော်လိုက်ဆိုပေးပါအာပြန်သည်ထိုးပြီကိုရှောက်သွား၍ရှိခင်ရမောရေတပိတ်ပင်တို့ရောက်လေ၏ထိုးအခါခါနာအမျိုးသားတို့သည်ထိုးပြီ၌ရှိကြ၏ထာဝရဖျားသည်အာပြန်ဟံအားထင်ရှား၍ဤပြီကိုသိအမျိုးအနွယ်အားငါပေးမည်ဟု
mai taw mu i tho tho tin sha taw mu do tho tho tin sha taw mu do thawra phaya bo tho a yet nai yip plin go ti le i phaya thakin ga abraham go kho de kho pi taw ma tin ye a myo ta paw pho de ga ni thwet nga pya tan daw pi go twa tin o nga kaung chi pi me Think of Jane Sedo Dunga, Jane Seme. Think of Gaunchi Pere Dunga, Gaunchi Pime. The demo, and a chuckle yell at their kama, she can ya. More the way Pindo yell at kama. Kana, a mutari, she a pima. Payaga tuku sakapure. Papiola saw, e pigo thingunga, pime. But you go pay the Gadis Gala Sura Abraham Abian go pay the Sagapi. They may paya tin shade a yama, paya sagapiore a yama. But you pull a sura Tavra paya pull Jippalin did it. Didn't you know a fender with your ladder? Badu pulale. Nuka pato kan yu jade. Badu pulle. Along with pe jade. Along with te jade. Badu pulle. Abraham garo tavra paya apube yipulin de rapide. Ame? Then you don't think dog with young lade kama. Didn't even let us to me up your alley. Jono bala lou da le la wi chi mwa ko kwe bu phit de I ayat ka ba ayat mho le kuna samadori le pyo twa de yau shin yong le mho bu ba le asu ba le stay shu le mho bu de me a long ga asu do le phit de Amen. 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 Stay sure, Mahopu. They met Thea a suit of your day. Amen. But do you a suit or a dealer? Payadakin, not on boy and dread. Thea tiso chimwantango, not on boy and dread. Payadakin, Thea chimwantango, not on the right day. Amen. A thank county pisse, Macoundy pisse. Touching the bow. A to Z, keep young in lep young. Case I'm a shoe. Thin the longer twirl at Thango, pay a nut on after day. Amen. The demo journal at thin ogle, yell at their kama. Count them, ma, ama, twirla grega. Now paya a po, paya a tre, paya gubetua, chima, go grabu fide. Amen. Paya go, chitamia. The ballon conchi pirate a yari, alo, chisuro, jetra pidoma. To payashing away, chima melo. So that your chabiroma, lazichimbare. Abraham Abdu Pule Tavra paya apube, jippling dead of it. Tajamo Nota Jamai the Bible, which are no chia. Tomaya, can ye? No, don't say, don't. Ange, take any thong which are no chia chima. Along passage in, no? Chance out by the dumia. Piano go battle, pito chong, chong do won't come out. The pant out rock piaga, didn't it though? They must say, Egeru pima, they know song keto, ludo, e a yama, try you, they know a mule, nga pay me who, Abraham, Ise, Yako nine, nga chain so do, pido, toajalo. Come get a man, no, lukule, they know she nine, nga say, lu ye. To the Karanilu, Amorilu, Haitilu, Perazilu, Hivilu, Yebuti Ludogo, Nintoye, no ne piaye, see the pido, Thendogo, Bosan Lemi, Thendone to Nako dai matwa, Thendo di Lebe Kaimado, Lumio Pito Jang, Lanai Twasin, Thendogo, Napesimi, Soyesia, Sidihu,
မောရှေအားမိတ်တော်မူ၏အာဗြဟံရှိသေးလားရှိသေးလားယာကုပ်ရှိသေးလားမရှိတော့ဣဇက်ရှိသေးလားဒါပေမဲ့ဘာရှိလဲဂတိတော်ရှိနေတုန်းပဲဘသူပေးထားတဲ့ဂတိတော်လဲအာဗြဟံကိုစပြီးတော့မှဣဇက်ယာကုပ်အထိပေးမယ်ပေးထားတဲ့ဂတိတော်ကရှိနေတယ်။ဒါကြောင့်မို့ဘုရားသခင်ကဂတိထားရင်ဂတိထားတဲ့အတိုင်းတည်တဲ့ဘုရားသခင်ဖြစ်တယ်။အာမင်။ဒါကြောင့်မို့33ခုမြောက်သောစာလအပိုင်ငယ်30မှာပြောလဲ။သာဝရဘုရားမွတ်ဆိုသည်ကမွတ်ဆိုသည့်အတိုင်းဖြစ်၍မိတ်တော်မူသည့်အတိုင်းတည်လျက်နေ၏။ဆိုတော့ခုနအာဗြဟံကိုစပီးပေးထားတဲ့ဂတိတော်အခုမောရှေရဲ့ခေတ်ကာလကိုရောက်တာတဲ့အထိအဲ့ဒီဂတိတော်ကမရွေ့ဘူးအဲ့ဒီဂတိတော်ကမပြောင်းမလဲဘူးဒါကြောင့်မို့နို့နဲ့ပြားရစီးသောပြည်တို့သင်တို့ကိုပို့ဆောင်လိမ့်မည်သင်တို့နဲ့အတူငါကိုယ်တိုင်မသွားသင်တို့သည်လေပင်ခိုင်မာသောလူမျိုးဖြစ်သောကြောင့်လမ်း၌သွားစဉ်သင်တို့ကိုငါဖျက်ဆီးမည်ဆိုရင်เสียရှိသည်ဟုမောရှေအားမိတ်တော်မူ၏။ကောင်းကင်တမန်ဆေလွတ်ပြီးတော့မှမင်းတို့ခါနန်ပြည်ကိုနုနဲ့ပြားရည်စီးတဲ့ပြည်ကိုပို့မယ်မင်းတို့သွားပါ။မင်းတို့နဲ့တော့ငါမသွားဘူးတဲ့မင်းတို့ကလေပင်အရန်မခိုင်တဲ့အမျိုးဖြစ်တယ်တဲ့။ကြောင်လမ်းမှာသွားတဲ့အခါမှာเนาะမင်းတို့ငါဖြက်စည်းစရာအကြောင်းစိုးရိမ်စရာရှိတယ်တဲ့အကြောင်းမင်းတို့နဲ့ငါမသွားဘူးတဲ့ဖခင်ကပြောတယ်ဒါပေမဲ့မောရှေကလေအယံကိုဖခင်စိတ်တော်ကိုသိတဲ့သူဖြစ်တယ်ဒါကြောင့်မို့ကဲ33အငယ်ကျွန်တော်တို့15ကိုကြည့်ရအောင်အငါ73ကိုပတ်ကြရနော်သူဖြစ်ရကျွန်ုပ်ဒီတင်းတော့73ရတယ်စဖတ်မနော်မျက်နာရအကြောင်းကိုကျွန်ုပ်သိပါမည်အကြောင်းကိုတော်ဤလမ်းကိုပြတော်မူပါဤလူမျိုးသည်ကိုတော်ဤလူဖြစ်ကြောင်းကိုစင်ကျင်တော်မူပါအကျွန်ုပ်တောင်းပန်ပါဤဟုသာဝရဘုရားအားလျှောက်ဆို၏ငါကိုယ်တိုင်သွား၍ငြိမ်ဝှက်ချင်းချမ်းသာကိုပေးမည်ဟုမိတ်တော်မူ၏တပါမောရှေကကိုတော်တိုင်မသွားလင်အကျွန်ုပ်တို့ကိုဤအရက်တို့ပို့တော်မမူပါနှင့်ကြည်အောင်ဘာတွေ့ရလဲမောရှေကခါနန်ပြည်ကိုပို့ဆောင်မဲ့ဖျားဖြစ်တယ်ဆိုတာသိတယ်ဒါပေမဲ့ကိုတော်မသွားရင်ကိုတော်သာမသွားရင်ကိုတော်တိုင်မသွားရင်အကျွန်ုပ်တို့ကိုဤအရမပို့တော်မမူပါနဲ့ဟာလေလုယာကိုတော်တိုင်မသွားရင်ကဲဒီနေ့ကျွန်တော်တို့ကိုယ်တော်တိုင်မသွားရင်လားကိုဟာကိုပဲသွားနေတာလားဒီနေ့ခရိယာတွေလဲเนาะပြောပြမယ်တိုက်ဆိုင်ရင်ခွင့်လို့ပေါ့မိုးလင်းလာလို့ရှိရင်ဖယားခင်ကျေးဇူးတင်တယ်ပြောလားအလုတ်သွားတော့မယ်ပြောလားကိုတော်ပါရှိပါခေါ်လားဥဆောင်ပါပြောလားပြောတဲ့သူကနဲတယ်မဟုတ်လားအခုအလုပ်လုပ်တော့မယ်ဖျားသခင်ကိုတော့အတူပါရှိပါကောင်းချီးပေးပါလေပင်းညစ်ပြီးတောင်းတာမဟုတ်လားကဲဖျားသခင်ဘက်ကပြန်မေးရင်ကျွန်တော်တို့ဘယ်လိုဖြေမလဲငါကအလုပ်သမားအဖြစ်နဲ့မသွားချင်ဘူးငါကသခင်အဖြစ်နဲ့သွားချင်တာမဟုတ်ဘူးလားဒီနေ့ယုံကြည်သူတို့ဘုရားသခင်ကလှုပ်သမားနေရာမှာထားတာလေဟုတ်လား
ဒါလုတ်ပေးပါဒါလုတ်ပေးပါဒါမရလို့ရှင်ဒီလုတ်သမားအတောင်မကျေဘူးနော်မလားကဲသထဲအိမ်မှာလုတ်တဲ့သူဖြစ်သောကြောင့်သထဲအိမ်မှာတောင်မကျေဘူးနဲ့ရမယ်တင်လားရမလားမရတဲ့အတွက်ကြောင့်ဖယားသခင်လက်တခါတခါကြားရင်လေကိုခိုင်းတော့ဖယားတောင်မကျေတော့လေဖယားဘူးနာမရဘူးတင်လား ဖနာဘုနာမရဘူးဖရာဘုနာမသူမခံစားခွင့်ခံစားခွင့်မရှိဘူးတဲ့လားဖနာဖရာတခင်ကဘုနာမရတဲ့အတွက်ကြောင့်မို့တရက်ကို7မိနစ်လောက်ကျန်းစာဖားတဲ့အခါမှာလေ15မိနစ်လောက်တိုးလာမဲ့စာ9မိနစ် 7 မိနစ်ကနေ9မိနစ်ပဲကျန်တော့တယ်ဘုနာရတာလားမရဘူးရှိတဲ့လစာတဲ့ကနေ90ရာခန့်တော့ဖရာတခင်ကဒါမဲ့နောက်တော့ပါတောင်းလဲကောင်းကြီးပေးပါကိုတော့ကောင်းကြီးပေးပါတောင်းနေတာမဟုတ်လား ဥဆောင်ပါဆိုလဲရှိလားကဲဒီနေ့မနေ့ဆူတောင်းတဲ့သူဘယ်နှယောက်ရှိတယ်အဲ့ရထားရနဲ့ဘလို့တောင်းလဲဟဲ့တယ်မလားအလုတ်လုတ်ရင်လဲပါပြီလားကောင်းကြီးပေးပါကောင်းကြီးကောင်းကြီးဆိုစကလုံးတော့စိတ်ဝင်စားတယ်ဒါမဲ့ကောင်းကြီးအရှင်ကိုတော့သိပြီးတော့ စိတ်ဝင်စားတယ်ဒါပေမဲ့မောရှေကကောင်းကောင်းသိတယ်ဘာသိလဲကောင်းကင်တမန်ဆင်လုပ်ပြီးတော့မှသွားရင်လည်းဖြစ်ပါတယ်ဘာကြောင့်လဲဘုရားသခင်ကိုယ်တိုင်ပြောတာလေကောင်းကင်တမန်ဆင်လုပ်ပေးမယ်မင်းတို့ကိုပို့ဆောင်မယ်အိုးယေရှုတင်ပါတယ်ကိုတော်မောရှေမပြောဘူးဟုတ်တယ်မလား ဒီနေ့ခရစ်တော်ခရစ်တော်ကိုယုံကြည်တဲ့ယုံကြည်သူတွေပဲခရစ်ယာန်တွေလည်းကောင်းကင်တမန်နဲ့ကျင့်တဲ့အဖွဲ့ရှိတယ်။ဆူတောင်းလိုက်ကောင်းကင်တမန်တတ်ချလက်ကွယ်ကာတော်မူပါဗျာ။မဟုတ်လား။မဖြစ်နိုင်ဘူးလား။ဆူတောင်းဘူးလား။တောင်းဖို့ပါနဲ့။သွားတဲ့အရက်မှာဘုရားသခင်ကောင်းကင်တမန်မဖြစ်လဲ။တတ်ချပေးပါ။မခေလာတော့မဖြစ်လဲ။ စစ်သူကြီးဖြစ်နေပါပြီလေဥဆောင်ခိုင်းတယ်ကျွန်တော်ကောင်းကင်တမန်ထက်မလို့ပြောတော့မဟုတ်နော်ဖရာဘုရားကြီးတယ်အာမင်ဒါကြောင့်မို့မောရှေကပြောလဲကိုတော်လဲဒီနေရာကနေမသွားဘူးဆိုလို့ရှိရင်ကျွန်တော်တို့ကိုဒီနေရာနေမပြေးသွားနဲ့တကယ်လို့ကျွန်တော်တို့ကိုခါနံပြီကိုတော့ပို့မယ်ဆိုလို့ရှိရင်ကိုတော်ကိုယ်တိုင်ဥဆောင်ပြီးတော့မှကျွန်တော်တို့ကိုပို့ပါလို့သူဆုလိုနေတာဖြစ်တယ်ဟာလေလုယာ ဒီနေ့ကျွန်တော်တို့ရဲ့ဘဝမှာပန်းတိုင်ဆိုတာလူတိုင်းမှာရှိတယ်။ရီမန်းချက်ဆိုတာလူတိုင်းမှာရှိတယ်။မျောလင်းချက်ဆိုတာလူတိုင်းမှာရှိတယ်။ကဲဒီထဲမှာခြံတကွက်အိမ်တလုံးကားစီးရရင်ပြန်မယ်ဆိုတော့အဲ့လိုပဲပန်းတိုင်ရှိတဲ့သူတွေဒီထဲမှာလက်ထောင်ကြည့်ရအောင်။ရှိလား။မြန်မာပြည်ကိုပြောတာနော်။အော်အော်ဧကနာအိမ်မှာအိမ်လက်ရှိပြီးကားလက်ရှိပြီ။ဒါမှမဟုတ်ဒီထဲမှာကရှိလား။ ဘာငွေသိမ့်တရာလောက်ရရင်ပြန်မယ်အဖွဲရှိလာတယ်မှာဟာအနောက်မှာရှိတယ်ပြောချင်တာကလူတိုင်းမှာပန်းတိုင်ရှိလားပန်းတိုင်ရအောင်သွားလားသွားနေကြလားသွားနေပါနဲ့သွားနေကြတယ်ဘယ်သူပန်းတိုင်လဲကိုပန်းတိုင်နဲ့ကိုကျွန်တော်လဲ2004တုန်းက ထိုင်နိုင်ကြလာတာကျွန်တော်ပန်းတိုင်နဲ့ကျွန်တော်လာတာပါဘာပန်းတိုင်သိလားအမေဖေးအကျွေးကြည်ဖို့အဲ့ဒီပန်းတိုင်နဲ့လာတာတနေ့လာလဲမကြည်နေ့လာလဲမကြည်သုံးနေ့လာလဲမကြည်အလုတ်လုတ်တာလေတလတ်မှဆန်ရောခင်းဖူးရော ပေါင်းလိုက်လေတလမှာအဲတလလုံးမှာမှဗလီယာပဲကိုအောင်ဆုံးတယ်တကတကမမတထုတ်ကျဲဥတလုံးပြုတ်ပြီးတော့မှတချမ်းပဲစားဘာဖြစ်လို့လဲချွေတာဆုဆောင်ဘာဖြစ်လဲအာတတိဖြစ်ချင်တာလေဘာလဲချွေတာဆုဆောင် တတိလောင်းနဲ့ကျွန်တော်လဲမိဘတွေအကျွေးကြည်စီခြင်းတဲ့အတွက်ကြောင့်မို့ချွေတာလားဆုဆောင်လား
Akuma injia lala wuda. Tu miaria neyada neyang hazeta wude chimale. Janoga thuns and abata. Thung tete ya be my young lay. Shara. Papirule. Jimache pandai. Yau chin look at it. Eddie pandai go. Yau chin up here. Lulema pandai mishula. Yau on twachinla. Twachin java. Deme yaula. Tanila le. Nanila le. Thonila le. Mapiona le sacho do yima nirale. Do yinga. Do yima bed. Ele do yinga cladu mapuli. No. So that Elune Gimanche Tabido Malagera Pide. De Lale, Daniel Lale, De Lube, Sule Yare Ure Malau Babule Simbode Chumpu Apu Gi de Keto. Ching with a two apu mialu. No? We do a chance, you know. A tobo, a two test, Ali. A tobo, a two ta, a tobo, a two ta, no sort of lebea, in yale. Tabime, the yema, payas, tenoku, sacapura. Women told me a bandai, shall put to it. Main juice on him, hoola. Hope I appear. Pile put to it. Main young gun in him, hoola. Hope I appear. That's a mere but do not do let the lad. Adane Iwalube. Papule, Adane Iwaka, a ship, pump put to it. Banalole. Thimble the pan you and eh? Injim Chola? Chode. The other king knows I got your Kabauja, can you throw? I'm going to say. Payan the king did a chain lemmy apple, say ye pin, wood longo, wood chong, see domo. Eat, so it's a galone, jar a comma. Chichin, the shindo window, Piaga, knows I got your. Payad can low pay mean pin bansia malubu. The young woman, pan yo jama do tau piroma. The yaute payanet won't chop down bambinoma. Payad can good old geno geno. I'm a go mean that way. Two pickle won't chop at it. Down bambare. The nigga sat piroma geno meet the hassu. Don't you go maunama. Jom iba mesiri acuri, alu kuro lebe apa re? Kuro be sapi ba, kuro be lupi ba, kuro ga melupi ye, ceno ga ada ne iwa lupe, kena kena lupi ya macam ni. Kuro le tema pung a biro ma, anak lai dek apa, anak tang caw pi de. Jesus doja, ceno tete lusha kere. Jauh orang tua kere bandang ka, aku payah kudai, eri bandang ku pusing birah sedih. Amin? Betul pula. Dah jumpo, moshi ka bapio le, kurau dai majui ye, kurau dai matua ye. Cenderung le. Dini citonya ku manu apa je ne, kurau mapave, peniama matua bane. Kuro mapave, bama le, malupane. Kuro paye, kuro lawye, mapshit nai nare, pshit nai on lawde piyale kinfide. Amen. Mashi daru le, shi on lawde piyale kinfide. Mati yin le, ti on lawde piyale kinfide no. Paya chong chong si la. Mati to le. Paya de kin lo pe yin le. Tan shen do wi yin do paya de kin ne.
อาภิเนกปัตตอကိုကျွန်တော်တို့ဖတ်လေလေကျမ်းစာဖတ်ရင်စုတောင်းဘူးလားစုတောင်းပြီးမှကျမ်းစာဖတ်ရင်မတိပြီးတော့မှနဲ့နေရတွေကိုဖယားကတနေ့ပြီးတနေ့ကျွန်တော်တို့ကိုဖွင့်ပြပေးมาဖြစ်တယ်အာမင်မရှိတာတွေလည်းဖယားသခင်ကဘာပြောလဲရှိစေမယ့်ဖယားသခင်ဖြစ်တယ်မတတ်နိုင်တဲ့အရာတွေကိုလည်းတတ်နိုင်စေတဲ့ဖယားသခင်ဖြစ်တယ်အာမင်ဒါကြောင့်ဘေးနာလူပျော်ပျော်လေးကြည့်အောင် သင်ဟာလေအောင်မြင်တော်သူနော်အာမင်ဘသူအဖြစ်ခရစ်တော်အဖြစ်အောင်မြင်တော်သူဖြစ်တယ်ဒါကြောင့်မို့ဘယ်သွားသွားဘာပဲလှုပ်လှုပ်ခရစ်တော်အဖြစ်ပဲကျွန်တော်ရတာဖြစ်တယ်ကဲလူတယောက်ခွင့်လို့ဖို့ဆိုတာလွယ်မလားလွယ်တယ်ခရစ်တော်အဖြစ်အာမင်လူတယောက်ချစ်ဖို့ဆိုတာလွယ်လား ဘာအဖြစ်ရှောက်မတွေးနဲ့နော်ချစ်တယ်ဆိုတာကညီကိုချင်းချင်းဟုတ်တယ်မလားအားနေတာလည်းမရှိဘူးလားချစ်စရာမကောင်းတဲ့အကွက်လည်းမရှိဘူးလားရှင့်နိုင်ဖို့ကဘာပဲလို့လဲခရစ်တော်ပဲလို့တယ်အာမင်ခရစ်တော်အဖြစ်တတ်နိုင်လားပေါ်လူကဘာပြောလဲငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အဖြစ် ခတ်သိမ်းသောအမှုတို့ကိုနာသက်ဆွမ်းနိုင်၏အာမင်ခရစ်တော်အဖြစ်သက်ဆွမ်းနိုင်သောသူများခမညာတရားမှမထူးခရစ်တော်အဖြစ်သက်ဆွမ်းနိုင်သောသူများခမညာခရစ်တော်အဖြစ်အောင်မြင်သောသူများခမညာ ခရစ်တော်အဖြစ်ကောင်းကြီးခံစားရသောသူများခမညာသင်ဖြစ်တယ်ကျွန်တော်ဖြစ်တယ်အာလုံးဖျားကောင်းကြီးပေးပါစေဆုတောင်းရပြားခင်ယေရှုတင်တယ်နှုတ်ကပတ်တော်ဖွင့်ပြသောကြောင့်ချီးမွမ်းတယ်အရောက်တိုင်းကိုစကားပြောပြီးဖြစ်သောကြောင့်ယေရှုတင်တယ်အောင်မြင်သူဖြစ်စေဖို့ရအတွက်အောင်မြင်သောကိုယ်တော်နဲ့သွားမှာဖြစ်သောကြောင့်နေ့တိုင်းမှာကိုယ်တော်ကျွန်တော်တို့ကိုဆွဲခေါ်လဲကျွန်တော်တို့ကိုဥဆောင်လဲလမ်
Praise the Lord. Hallelujah, praise the Lord. Hallelujah, praise the Lord. Chima yue ma kou atashin do paya. Nanata kishu na de so shong pyan si jen dwe ma along song kwe ka lo myao chin pe ni di. ที่ดอดูที่มันจะเจียมยาที่สุดในเยเซพยากรณ์เมียจองกูอยากกระเตจีซูรอเนทัศน์เปลี่ยนไปเนี่ยเปลี่ยนไม่กลับในฮาเลลูยา praise the lord hallelujah praise the lord hallelujah praise the lord ที่มันอยู่กับแต่ฉันดอกเปีย song song ye si jan dwe ma long song kwe ka lo myao chin pe ni di hallelujah praise the lord hallelujah praise the lord chi ma yue ma kong a ta shin do pe ya shin the king myan maw do do hong chi do kaung myan pe ya go chi mon kong